Real Estate Investing for Beginners ယူအက်စ်မှာအိမ်စစ်အများဆုံးမတန်ဆုံးဈေးကွက်10ခုကြောင်းပြောမယ်။အဲ့ဒီမြို့တွေကဘယ်နှမှာရှိတယ်ဆိုတော့မြေပေါ်မှာတွားပြီးတော့ကြည့်မယ်။ Question လေးရှိတယ်ဆိုရင် Video အောက်မှာ Comment မှာရေးထားပါ။အစောဆုံးမိသား Question လေးကိုဖြေပေးပါဖြစ်ပါတယ်။ US စ်မှာအိမ်စစ်အများဆုံးဈေးကွက်10ခုကတော့5ခုက Florida မှာရှိပါတယ်။နံပါတ်10နေရာကတော့ Nashville Tennessee မှာပါ။Average listing price. Listing price ဆိုတာအိမ်ရောင်းစေ။အိမ်ရောင်းစေက2,200ရှိပါတယ်။ US dollar မှာ Home value. Home value ကဘယ်လောက်တန်ဆိုရင် 2,400-6,000 လောက်တန်ပါတယ်။ Expected home value. Average ပေါ့လေ။ပြန်များအပြည့်။ဘယ်လောက်กว่าလဲ။ Home value နဲ့ list price ဘယ်လောက်กว่าဆို။ 41.81% กว่า။နေတော့မို့။နော်ဝဲလို့အများကြီးပေးဝင်ကြတယ်။အိမ်ကတန်တာဒီတော့ဝတန်တယ်။3,000ဝတန်တယ်။ဒါပေမဲ့ listing price က4,200ကျော်ပေးရတယ်နည်းနည်းတော့ပေါ့နော် next free မှာနေရလို့ရှိရအောင်မှာရေးထားပါဘယ်မြို့မှာနေရကိုနေရမြို့အောက်မှာရေးထားပါနံပါတ်9 Tampa Florida average listing price က3,600ပါ home value အိမ်တန်ဖိုးကတော့2,000ခွဲရှိပါတယ်ဘယ်လောက်กว่าဆိုရင် 42.9% กว่าပါတယ် Tampa Florida ပါနံပါတ်10 Daytona Florida Daytona Florida ကlisting price က3,300ကျော် expected home value က2,300ကျော်ပါဘယ်တော့ပါဆို 43.74% ကွာပါတယ်ဒီခေါ်စင်းနဲ့အိမ်တန်ဖိုးနဲ့အလောက်တိကွာပါတယ်နောက်တစ်ခုကနံပါတ် 7 Detroit က2,200,600အိမ်စင်းတို့တန်ဖိုးဘယ်လောက်ရှိလို့တသိန်းခွဲကျော်ကျော်ရှိပါတယ်ဘယ်တော့ပါဆို 43.97 စစောကမြို့တွေကပိုပြီးတော့များပါပြီဈေးနှုတ်กว่าအောင်မြောက်အရန်กว่าပါ Detroit ဆိုတာအရင်ကဆို USA မှာဆိုရင် Auto Manufacturing City ကိုခေါ်เนาะအရန်ကားတွေပါအများကြီးထုံးတယ်စက်ရုံအများကြီးထုံးတယ်နောက်ပိုင်းကားတွေပါနေရာ USA မှာ Manufacturing တိတ်ပြီးမလုံးလောက်ရတဲ့ကြောင့် Detroit မြို့ကြီးရတယ်စုပ်ပြတ်တက်သွားတယ်အရင်ကလည်းအရန်နာမည်ကြီးอ่ะအခုနည်းနည်းပုံပြီးတော့ပြန်ကောင်းလာပြီ Detroit မြို့ကြီးเนาะအဲ Listing Price တပိအိမ်ဈေးကတက်လာပြီအရင်ကဆိုအိမ်ဈေးအရန်ကျကိုတက်လာပြီ။ home value တော့ဘယ်လောက်စတင်ခွဲပဲ။ဒီထွက်အရင်အေးတယ်မြောက်ဘက်မှာရှိတယ်။နင်းနေပါလေကြာ။ပြီးသွားရင်နံပါတ်6ကတော့ Palm Bay Florida. Palm Bay Florida ဆိုတာက Florida ရှိပါလေ။ Florida ဆိုတာကကျန်းကျင်နဲ့ညီတယ်။ညီရဲ့အတွက်ကြောင့်သူ့ရဲ့ယာတိသူ့ရောတော့နေရာဒီမှာဆိုရင်တော်တော်လေးပူပါလေ။စောင်းဒီမှာဆိုအလောက်ဒီမအေးဘူး။ listing price ကဘယ်လောက်လဲ။3,400ခွဲ။ထင်တာက expected home value က2,300ပါ။ဘလော့ကွာဆို 44.99% ပါ။တော်တော်လေးกว่าเนาะ။အိမ်စင်းတော့ပေးရရဲများလာတယ်။များနေကြောင့် expected home value ကเนาะစက်မျိုးစိတ်မတက်ဘူးဆိုရင်ဝယ်သူတွေပတ်စံဆုံးရှုံးနေပါလေ။ expected home value ကဝယ်လာတဲ့ဈေးထက်ပိုပြီးများနေမှာပိုကောင်းတယ်။အဲဒါကြောင့်အိမ်ဒီမှာဝယ်ဆို appraisal လို့ရတယ်။ appraisal ဆိုတာအိမ်တန်ဖိုးဘယ်လောက်ရှိဒီအိမ်တန်ဖိုးကပဝွကျင်ရှင်းရမဆိုရင်ပါဝဲ PC တခြားအိမ်တွေနော်ရက်ဖွဲ့တမတခြားအိမ်တွေရှင်းရမဆိုရင်ဒီအိမ်ကဘာ PC ပါလဲ location ဘယ်လိုလဲ condition ဘယ်လိုလဲအဲ့ဒါကြည့်ပြီးတော့တန်ဖိုးဖြတ်တာ home appraiser ပတ်စံချင်းမဆိုရင်လောက်ရတယ်မဖြစ်မနေလောက်ရဘန်တွေကပတ်စံချင်းပေးပါအောင်ချင်းပေးပါဆိုဟို3လင်းနဲ့အိမ်ကို1မီနီယံပေးဝင်လဲလူဆိုရင်ဘယ်လက်ခံမလဲဟုတ်တယ်ပါသူကပတ်စံချင်းအောင်အဲ့ဘာပြောလို့ဆိုပတ်စံမပေးတော့ဆိုအဲ့အင်ကိုဘာပြန်တဲရမှာလေ1မိနစ်ပတ်စံချီးတာလဲ3လိမ့်တဲ့အိမ်မဲဆိုရင်ပတ်စံချီးရဲ့လူကဘယ်ပြန်ပေးတော့မလဲဟုတ်တယ်မလားအဲ့ဒီတကြောင်အများအိမ်တန်ဖိုးကနေပြီးတော့အိမ်လုံးတန်ဖိုးတွေပို့ပြီးတော့များနေရမယ်အဲ့လိုများမှာပဲဘန်နေရပတ်စံချီးတာလားအဲ့ဒီတကြောင်ဘန်မှာပတ်စံချီးရတခုကောင်းတယ်ကိုက cash ပေးဝင်မှာဆိုရင်ဒီ appraisal value တွေပါဆိုရင်တော့3D ချာချာမလုပ်ထားဆိုရင်ကွာစီဂျီပေးရနိုင်တယ်ပြီးပါရင်ခုရှိရအိမ်စိတ်အောင်အများကြီးတက်နေတဲ့အခါကျရင်နောက်ပိုင်းအိမ်စိတ်ကျတဲ့အခါကျရင် appraisal value ကပြန်ပြီးကျသွားတယ်ဒါတဘာဝပဲသုံးစံပဲနော်အဲဒီအတွက်ကြောင့်အိမ်ဝင်မှာဆိုရင် home inspection လုပ်ပါ home inspection ဆိုပါတယ်စရင်အိမ်ဝင်မှာဆိုရင် offer letter တင်လိုက်တယ်ရောင်းတဲ့ဥပမာလက်ခံတယ်လက်ခံတဲ့အခါကျရင်ခုနှစ်ရက်တုန်း10ရက် inspection လုပ်ရတယ်နော်အိမ်ရဲ့ခေါင်းမိုးတွေဘယ်လိုရှိရဲ foundation ကဘယ်လိုလဲကျက်စစ် PC ကဘယ်လိုလဲရေချိုးကအိမ်သားအောင်ရေတွေပါလုံလားအကိုးစစ်တယ်စစ်ပြီးတော့ inspector ကို report ပို့တယ်ဘာလဲအပြစ်နာစာရှိတယ်အိမ်နဲ့အိမ်သားအပြစ်နာစာရှိအိမ်အသေးဆက်ဆောင်မှာအပြစ်နာစာရှိတာတဘာဝပဲ
home inspiration မဖြစ်မနေတော့အဲ့ဒါတုံးပြီးတော့ရောင်းတဲ့လူတွေဒီကိုရှိလို့ရနော်အရန်တော်တဲ့အင်ချင်မျိုးစောင်းတွေလုပ်ပေးတယ်ဆရာဆိုအမြဲလုပ်ရအမြဲတမ်းဆရာဝယ်တဲ့လူတွေဆိုရင်အင်စင်ခေါင်းလို့ရတယ်ရောင်းတဲ့လူဆိုရင်အမြဲစင်ခေါင်းလို့ရဘာကြောင့်ဆရာနီကိုရှိအရန်တော်အောင်အဲ့ဒီကြောင့်အင်ချင်မျိုးစောင်းခေါင်းရောက်တဲ့အရန်အရေးကြီးအေးဝယ်တာပဲဖြစ်အရောင်းရမယ်ဖြစ်ကောင်းကောင်းနီကိုရှိလုံးတာမဆိုကိုကကောင်းတဲ့နေရာမှာကောင်းတဲ့အေကိုကိုလူချင်းစီနဲ့ရရမယ်နော်တင့်တော်ရစီပေါ့ကိုလူချင်းစီကဥပမာဆိုတုံးလေးတဲ့အေကိုတသိမ်းမပေးဝယ်မှာအဲ့လိုမျိုးမရအောင်နော်ဘယ်သူမှရောင်းမှာမဟုတ်ဆဲမလို့လည်းကန်ကောင်းအဲ့လိုမျိုးဈေးအရန်ကွာနေရဆိုရင်ရောင်းရင်တော့စိတ်ဝင်စားတော့ဘလောက်ပေးပေးစိတ်ဝင်စားတော့အဲ့ဒါကြောင့်ဈေးမကွာနီကိုရှိလုံးတော့ဘူးတော့အရန်အရေးကြီးရယ်နံပါတ်5သွားကြည့်ပဲ late land florida 3 day listed price ခေါ်လာတာ3 day ကျော် interview expected နှစ်သိန်းကျော် block was 45.16% ခေါ်ပါတယ်နံပါတ် 4 ဘယ်လောက်လဲ memphis tennessee tennessee မှာရှိရဲ့ memphis မျိုးတွေပါနှစ်သိန်းကျော်ဒါ interview ကဘယ်လောက်လဲတသိန်းခွဲ 46.18% ခေါ်ပါတယ်နံပါတ်3ရဲ့ကြီး charlotte north carolina charlotte ရာသီဥတုရမဆိုပါဘူးအာ3တင်းခွဲခေါ်စေအင်တန်ဘူပြင်းပြဘလောက်ရှိဆိုရင်2တင်း4000ရှိပါတယ်ဘလောက်ခွာဆိုရင် 47.76% ခေါ်ပါတယ်နံပါတ်1 Cape Florida နံပါတ်2 Cape Coral Florida listing price ခေါ်စေကဘလောက်ဆို3တင်း9000ခွဲပြင်းပြအင်စင်းတော့ဘလောက်ဆို2တင်း5000ဘလောက်ခွာဆိုရင် 49.67% ခေါ်ပါတယ်ဒါအိမ်တိုင်းအဲ့လိုခေါ်မှာဆိုမကောင်းဘူးကိုကောင်းကောင်းရှာတတ်မှာဆိုရင်တန်ရာတန်ကြီးအရန်ကောင်းတဲ့အိမ်ကိုဇီးတက်တက်လာတယ်ရတယ်ဒါကမြို့တစ်မြို့ကိုခြုံပြီးပြောလိုက်တာ average listing price ကိုပြောလိုက်တာနံပါတ်1နေရာကြည့်မယ် Atlanta Georgia နော် Georgia ပြည်နယ်မှာရှိ Atlanta မြို့ပါခေါ်စရာဘလောက်ဆိုရင်3သိန်းခွဲကျော်အဲ့ဒါမျိုးပြန်ပြဘလောက်ဆို23,600ဘလောက်ပေါ်ဆို difference 51.16% ပေါ်ပါတယ်မျိုးတွေဘယ်နာရှိဆိုသွားပြီးကြည့်ကြအောင် Nashville Tennessee ဒီတောင်ပန်းမှာရှိရဲ့ US မှာ Smoky Mountain နဲ့နေတယ် Smoky Mountain ဆိုတော်တော်လေးလှတယ်သူကတောင်တန်းလေးနဲ့ပြီးတော့မှချောင်းလေးရှိတယ်လမ်းလျှောက်ပါတယ်အရင်ရမှန်အေးတယ် Tennessee မှာရှိရဲ့ Mississippi နဲ့နေရဲ့ Alabama နဲ့နေရဲ့ပြဂျော်ဂျီယာနဲ့နေတယ်၊ကန်တက်ကီနဲ့နေတယ်၊စိတ်ဒူးဝစ်ဆန်နေတယ်။တဘောဘေးရနေရမမတက်ရမကြားမိဘူး။ Nashville Tennisman နေရလို့ရှိရဆိုခုမှမရေးတာပါ။ကောင်းတဲ့အချက်တွေပါတယ်ရှိရ၊မကောင်းတဲ့အချက်တွေပါတယ်ရှိသော။ရေးလိုက်ပါ။ Arkansas ဆိုနေရာမျိုးတွေပါတော့တော်နေတို့ပါဖြစ်တတ်တယ်နော်။အရှိအလယ်ပိုင်းကတော်နေတို့ပါရှိတတ်တယ်။ Tampa Florida Tampa Florida ဆိုတာအရှိတောင်ကမ်းခြေနဲ့နေတယ် Tampa ဆိုဒီမှာရှိမျိုးတွေ Florida မှာရှိရ။ဒီမျိုးပင်လယ်နဲ့နေရာကြောင့် hurricane မှာပြတ်တက်တာတက်တက်ရေပါကြီးတက်တယ် Florida hurricane ခဏခဏဝင်နေ Louisiana အလိုပဲဒီမှာ New Orleans ဆို Louisiana ပြည်နယ်เนาะပြီးပါရင်ဒီဘက်မှာ Houston Texas ဆိုအာ Texas ပြည်နယ်ရှိတယ်အဲ့ဒါမျိုးတွေက hurricane ခဏခဏဝင်တဲ့မျိုးတွေရှိတယ်တော့ရေပါကြီးရယ် hurricane ဝင်နေဘာလို့ဆိုတော့ Gulf of Mexico နဲ့နေရာဟုတ်ပြီးပါရင်ပင်လယ်သမုဒ္ဒရာနဲ့နေတယ်နေတဲ့အတွက်ကြောင့် high flame လာတတ်တယ်အဲ့ဒါ Florida မှာနေတဲ့လူဆိုရင်တတိထားပါရေးပါကြီးတယ်ပါလေအမြဲ flood insurance အမြဲဝင်တာ home insurance က flood insurance လို့မသူ home insurance က you anybody မိလောင်သွားတာလို့အဲ့ဒါမျိုးပဲပေးတယ်ရေးကြီးရဆိုမပေးဘူး flood insurance ကမှရေးကြီးရပေးတာအမြဲတမ်းစစောတန်းကြီးမျိုးဆရာပြောခဲ့မျိုးတွေဆိုရင် flood insurance အမြဲတမ်းဝင်တာကိုယ့်ရဲ့ဘဏ်အားနေပြီးတော့မဝန်ခံဝယ်ဟာဘာကြောင့်ဆိုတချို့ဟာเนี่ยမဝန်ခံဆိုတာ risk အဲ့လိုမမြောင်းဆိုတာမဖြစ်ဘူးပြောမရအောင်เนาะ Florida မှာ hurricane အကြီးဝင်သွားတယ် flood insurance ဝယ်လိုက်တယ်အများကြီးပဲစောစော Louisiana မှာဖြစ်သွားတယ် flood insurance မရှိဘူးအများကြီးပဲ Houston Texas မှာဝယ်သွားတယ် flood insurance မရှိဘူးအများကြီးပဲအများကြီးဒုက္ခရောက်တယ်အများကြီးရှိအဲ့ဒါကြောင့်အများကြီးဝယ်ထားပါ flood insurance အဲ့တခုတော့တတိထားပါ Florida မှာဆိုရင်အာတော်တော်လေးအဲ့ဒီ power bank နဲ့ရှိတတ်တယ်ရာသီဥတုကလူရာသီဆိုအရင်ပို့တယ် Daytona Florida Daytona Florida ဆို Orlando လွတ်နေတယ်ဒီရွှေကြောင်အလုံးတော့နည်းနည်းပေါ်တတ်တယ် Orlando က Disney နိုင်များတယ်
ဒီစင်းကဘယ်လိုမျိုးအလုပ်တွေများတယ်လဲဆိုရင် entertainment နဲ့ပတ်သက်တဲ့အလုပ်လေး amusement နဲ့ပတ်သက်တဲ့အလုပ်တွေဆိုပေါ်တယ် online လို့ပါဆိုရင်ဟောဒီထို့နောက်ပြီးမှဒီထွတ်ဒီထွတ်ဆိုတာမြောက်ဘက်မှာရှိတယ်ကလင်တာနဲ့တော်တော်လေးနှီးတယ်ဒီထွတ်ဆိုတာအရင်ကဆိုရင်အဲဒီထွတ်ကကားနဲ့ပတ်သက်တဲ့စိတ်ရောအများရှိတယ်ကားကုန်ပြီးအများကြီးထုတ်ကြတယ်အခုတော့ကားကုန်ပြီးအလုပ်မရှိတော့မရှိတော့ကြာငုံခဲ့တဲ့6နှစ်9နှစ်ဆန်ကြရစာပြီးအဲမျိုးတွေရလူတွေကတပိငဲနေသွား။ဘာကြောင့်လဲဆိုတော့ကားထုတ်ကုမ္ပဏီမှာမရှိတော့မရှိတော့ကြာလူတွေကအများကြီးထွက်သွား။ထွက်လာကြအိမ်စည်းရထူးကြတယ်။အခုမှအိမ်စည်းကလည်းပြန်ပြီးတက်လာဒီထွက်တဲ့ဒီမှာကြီး။ကနေဒါဘော်လာနဲ့ညီညီလေးပဲ။ကားမောင်းရအောင်ရ။နော်။ရေနဲ့နေတယ်ရေချမ်းနဲ့နေရ။အောက်ကနေဆိုရင်အရင်အေးတယ်။ဒီထွက်မျိုး။အာနေလို့ကောင်းမကောင်းမသိဘူး။အာဆရာမရောက်ဘူးလေ။ပြီးသွားရင်တန်ဘေးဖလော်ရီဒါရှိပါပါရှင်။ဆိုတော့တန်ပါဆိုအနောက်ဘက်မှာတန်ဘေးဆိုအရှိပါပါ။ဒေတူနာဆိုအရှိပါပါရှင်။ဒေတူနာဘီးဆိုအရှိ။အော်လန်ဒိုရှိ။နောက်ထပ်မြို့သားမြို့တော်ကြည့်မယ်။လိတ်လန်ဖလော်ရီဒါ။လိတ်လန်ဖလော်ရီဒါကဒီအောက်ဘက်မှာရှိပါတယ်။အလင်းလာမှာကြာ။တန်ပါနဲ့တိတ်ပြတ်မကောင်း။ဆိုတော့အင်းဈေးအရင်ကြီးရဲ့မြို့တွေ listing price ခေါ်ဈေးရဲ့ရင်းမြင့်တဲ့မြို့တွေကဖလော်ရီဒါမှာ၅ခုပေါ့ရှိရနော်။ပြောရရင် Memphis Tennessee Memphis Tennessee ဆိုရှိရဲ့ဆိုတော့ Nashville နဲ့ Memphis တက်ရောက်မကောင်း Memphis နဲ့အနောက်ဘက်ကျ Arkansas နဲ့ပုံမျိုးနေတယ် Memphis Nashville ရော Smoky Mountain နဲ့နေတယ်ဒီမှာ Smoky Mountain တောင်တန်းရှိအရင်လာတဲ့နေရာတောလေရအနောက်ဘက်မှာဆိုရင် Rocky Mountain အရှိမှာဆိုရင် Smoky Mountain အနောက်ဘက်မှာဒီမှာရှိ Denver မှာရှိ Rocky Mountain ဆိုရှိဒီမှာတောင်ရှောင်းတောင်ရှောင်းဒီအလားတဲ့နေရာမျိုးတွေနော်ပြီးပါရင်ရှာလော့နောက်ကန်နိုင်လားရှာလော့နောက်ကန်နိုင်လားဆိုတော့ဘယ်တော့မှရှိဆိုရင်အရှိဘက်မှာရှိအရှိဘက်နောက်ကန်နိုင်ပြီးနယ်လေးကကန်ဂျီနယ်နေပါတယ်ကန်ဂျီနယ်နေဆိုတော့တခါတည်းဟိုင်ကိတ်ဝင်တတ်တယ်ဖလော်ရီဒါကအဲ့လောက်ကတော့မများဘူးရှာလော့မြို့လေးရဲ့မစိုးပါဘူးနေရောက်ခေါ်ပါတယ်ပြီးတော့ကိတ်ဖော်ရက်ဖလော်ရီဒါကိတ်ဖော်ရက်ဖလော်ရီဒါဆိုတော့တောင်ဘက်မှာရှိတောင်ဘက်ကန်ဂျီမြို့လေးပဲဖလော်ရီဒါမှာနေရဆိုတော့ကန်ဂျီကนี่ๆเลยเว้ย2นาที3นาทีแล้วมั้ยเนาะกว่าเลยだแม้ท้องสั่นแท้มั้ยนี้เนี่ยมานี่เลยส่วนทางๆอยู่ยังไม่ตั้วเพียงนะตะมาว่ามั้ยเนาะก้านจีซูมิ้วไม่เลยส่วนตั้วเปี่ยวมาไม่ลงเนี่ยทีละอลุเลยดูฤพออยู่ล่ะพี่ว่าเองกูเวจีปิซีเนี่ยเบลกูชื่อล่ะพี่เอซีอ่ะดิเซ็ตตะเนี่ยอ่ะส่วนจีเปียวเว้ยเนาะอลุกับป้อเนี่ยเนี่ยเสียเอาหลุมิ้วสต็อกเชียร์ทรดลงเลยส่วนจ่ายเนี่ยมันไม่รู้อย่างอลุกับลงมาชื่อเสียไม่รู้อ่ะเสียပင်ရမနေမှာထိုင်းမနေမှာဗီယက်နမ်မနေမှာဂျပန်ကိုရီးယားယူရိုပီယန်ဆွစ်ဇာလန် UK ကနေဒါအမေရိကကြက်ရကြည့်လိုက်နေပြောနေရမှာနေလို့ရတယ်အလုံးကောင်ကြည့်ကြအောင်လို့ဒါစတော့ရှာထရိတ်လို့ပြောလူများစုကတော့အလုံးကောင်အဓိကထားပြီးကြည့်ရမယ်ကိုလာလာကောင်အလုံးတွေမင်းတော့မပေါ်ဆိုတော့သိချာကြည့်လာလာကောင်တဲ့အလုံးတွေပေါ်ပါတယ်ဖလော်ရီဒါမျိုးဆိုတော့ Nashville လို့ဆိုတော့တန်နေစီမျိုးတွေကတော့ကောင်းစင်းတော့အဲ့လောက်ဒီစိတ်မကြည့်ဘူးလားကောင်းတဲ့အလုပ်တွေကတော့ဒီမပေါ်ဘူးနော်လားကောင်းတဲ့အလုပ်တွေများတဲ့နေရာကြည့်ဒါပေမဲ့အရင်စီးကြည့်နေအောင်ကြည့်တယ်ဆန်ဖရန်စစ္စကိုနယူးယောက်ဆိုရင်လားတော့ကောင်းပါလေဒါပေမဲ့ပေးရတဲ့ကုန်ကြမ်းစည်းရဲ့နေထိုင်စည်းရဲ့နေတာပေါ့နော်အဲ့ဒါတွေကရှင်းလားဆိုရင်လားကလည်းဘလောင်းကိုပြောပါတော့ဟိုဟိုလားကောင်းနေတာဒန်ဘာတို့ဆိုတော့ဟိုတက်ဆန်ဆိုတခြားပြည်နေရရှိတယ်ပြည်နေရှိဝါရှင်တန်တို့ဝါရှင်တန်လိုမျိုးတွေဆိုလာကောင်းတယ်ကုန်းစင်းတို့အဲ့လိုဈေးမကြီးတဲ့ဘူးအော်ရီဂွန်တို့အဲ့လိုမျိုးနေရာမျိုးဆိုနယူးယောက်ကဖလော်ရီဒါဆိုမဆိုးဘူးဟောတဘာဝပေးရတယ်ကြည့်တာနော့ခရိုင်နာလားဆိုမဆိုးဘူးအာဆောက်ခရိုင်နာလားမဆိုးဘူးအာကန်ဆာဆိုအိုကလာဟိုမာတို့အာဆိုဆိုကလူစီယာနာတို့ဒီမျိုးမစ္စဆစ်ပီတို့ဟောတန်နက်စီတို့အာအလာမျိုးရနံပါတ်ကြီးရဲ့နားကကောင်းတဲ့မြို့တွေတမမပါဘူးအာဖီလာဒဲဖီးယားဆိုပေါ့ပန်ဆီဗီးနီးယားကတော့နားကကောင်းတယ်ဒါပေမဲ့ခွင့်ပြိုင်ပြရတယ်အမျိုးမျိုးပေါ့မြို့မျိုးရှိဆိုတော့နော့ကန်နာလားပညာတတ်နေအောင်များတယ်နော့ကန်နာဖလော်ရီဒါရဲ့များတယ်တက်ဆက်ဆယ်လူတွေတော်တော်များပြောင်းနေကြပြီအာပြီးတော့ကော်လိုရာဒိုကော်လိုရာဒိုကပညာတတ်နေများတယ်ဆောက်ကောင်ပြန်တဲ့မြန်လက်ခကောင်းတဲ့ဟာနဲ့များတယ်ညူမဆူတင်ကစာစင်းရဲ့မြို့ပြည်နယ်မှာပါတယ်အဲ့လိုမျိုးမဟုတ်ယူသယူသအဖြူရဲ့အဖြူရဲ့ရဲများပိုးတွေများတယ်ပေါ့လေပ
그 검사 웬일이 필때네. 필때면 이제 더 가리죠. 아, 이시안에 내내 봐봐. 빼지한 시시면 맞아서 또 샤라고 매일 내내 비와의 히스패닉에 내내 샌프란시스코로 캘리포니아로 에이전트로 미아 샌디에고로 로스앤젤레스 라카카로 엘로 미아 맞아 테크놀로지 냅 조리 미아 보오 테크놀로지 빠뜨레 하 묘소에 캘리포니아 실리콘 밸리오 샌호세요 또아 공장세요 미아 마네 워크 포 홈 work from home လုပ်ရမဆိုရဒါတခြားမြို့တွေမှာနေနီးနီးလေးနီးနားလားမှာနေပြီးတော့တော့ San Francisco အလုပ်လုပ်အားမျိုးဆိုဆို Washington နဲ့မဆို Washington နဲ့တက်နိုလော်ဂျီအလုပ်တွေများတယ်မြောက်ဘက်မှာအေးဒါလေးတစ်ခုပဲ Oregon နဲ့မဆို Idaho Boise အားမျိုးလှတဲ့နေရာတွေရှိတယ် Montana နဲ့မဆို Montana လှရတာတော်တော်များတယ်ဒါပေမဲ့ Asia ကတော်တော်လေးရှာတယ် Wyoming အရင်လှတဲ့နေရာမျိုးတွေတော့အလုပ်ကန်အဲ့လောက်ကြီးတော့နာမည်မကြီးဘူး Wyoming เนาะပြီးမှရင် Atlanta Georgia အော် Atlanta Georgia အလုံးကန်ကပေါ်တယ်နားကောင်းတယ်အဲ့လိုများတယ်အဲ့ဒါလည်းမဆို Atlanta Georgia လေးက Georgia မြို့လေတဘောပေးရတယ်တော့မကြောက်ဘူးပလိတန်တွေကဘယ်တော့မှနေတယ်ကိုမမှရေးတော့တဘောပေးရတယ်ရှိတာကောင်းလာပါရှိရမကောင်းပါရှိရေးလာပါ Like လုပ်တာပါ Share လုပ်တာပါ Subscribe လုပ်တာပါတနေ့ကိုတနိုင်နှစ်နိုင်ကိုဝန္ဒနာပါနဲ့အလွတ်လုပ်ပြီးတော့ကဘာပတ်ချင်ပါလားဆရာကို store share မှာ join ချင်ပြီးတော့ကဘာပတ်ချင်ဆိုရင် store share တင်တန်းတက်ပြီးတော့အရင်းနှီးနှဲနှဲနဲ့ store share လုပ်ငန်းလုပ်လို့ရပါတယ် channel အောင်မြင်နည်းအမျိုးမျိုးသိချင်ဆိုရင် YouTube playlist ဆိုတော့မှာ store share နဲ့ option ကိုသုံးပြီးတော့ဘယ်လို channel လုပ်မလဲအင်ချမ်းမီရဲ့ cryptocurrency ရဲ့တခြား channel အောင်မြင်နည်းအမျိုးမျိုးကိုကြည့်လို့ရမှာဖြစ်ပါတယ်တင်တန်းဆင်းသွင်းချင်ဆိုရင်ကြိုက်တဲ့ YouTube video အောက်တော့မှာ comment မှာလည်း link လေးရှိပါတယ် description အောက်မှာလည်း link လေးရှိပါတယ်အဲ့ link လေးကို click နှိပ်ပြီးတော့ဒီနေ့စိတ်တွေ့လို့ရပါတယ် Hello เสี่ยเสี่ยရဲ့ store share ကလပ်တင်တန်းကိုတက်တဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နှစ်ပတ်အတွင်းမှာ3,000ကျော်လောက်မြင့်ပါတယ်เสี่ยအရင်ကျေးဇူးတင်ပါတယ်เสี่ยအစမှာတော့เสี่ยရဲ့အပေါ်တစ်ခါတည်းမဖိုင်နိုင်ဘူးပေါ့နော်နောက်မှနားထောင်နားထောင်တာနဲ့ခုဆိုတော့ကျွန်တော်အရင်ပဲမြင့်နေပါပြီเสี่ยအရင်ကျေးဇူးတင်ပါတယ်ဤရှိအတွက်အရင်ကောင်းတဲ့အလုပ်ပါလူတိုင်းလှုပ်တင်တဲ့ကောင်းတဲ့ဟာပေါ့နော်အဲ့ဒါဤရှိအတွက်ကောင်းတဲ့အလုပ်ပါကျေးဇူးပါเสี่ยအရင်ကျေးဇူးတင်ပါတယ်เสี่ยเสี่ยစီမာတင်နမ်းမတက်ခင်တော့ကိုယ့်ကကိုယ်စာအုပ်ဖတ်တယ်လစ်လာတယ်ဒါမဲ့အသေးစိတ်တော့လစ်လာအခွင့်မရှိဘူးเสี่ยရီစီမာစီတင်နမ်းတက်တော့အသေးစိတ်လစ်လာအခွင့်ရှိတယ်ပြင်เสี่ยဟောပြတဲ့တင်ခန်းစာတွေကအထောက်ကိုအရင်ပြုတ်တယ်ကျွန်တော်အရင်တော့မလစ်လာခဲ့ဘူးတဲ့အဲ့ penny stock တဲ့ patron မှာလွိုင်းချင်းအဖြစ်အရင်နှီးနေလေးနဲ့အမြတ်မြများရနိုင်တယ်ကျွန်တော်ဒီနှစ်ပတ်အတွင်းမှာ2000ကနေ3000ဝန်းကျင်လောက်ကျွန်တော်အမြတ်ရသွားပါတယ်ကျေးဇူးပါပဲဆရာဆရာမင်္ဂလာပါဆရာကိုအများကြီးကျေးဇူးတင်ပါတယ်ကျွန်တော်ဆရာတင်တာတက်ပြီးရနဲ့တလအတွင်းမှာ9500မြတ်ပါတယ်ဆရာရဲ့ဆရာကကျွန်တော်ရဲ့ဒုတိယဖရာတဆူလို့ပြောလို့ရပါတယ်ဆရာစကားနားထောင်ပြီးတော့လည်းမရောက်ဘဲနဲ့တင်တာပါလေအခုတော့အဲ့လိုမြတ်နေဆရာရေးတဲ့ကျေးဇူးပဲဒီညိုရလိုက်လေနိုင်ငံပေါ်လာလို့ရှိရင်ကျမစီဆက်သွယ်လीနော်ဆရာစားချင်တဲ့ဆက်မှာလိုက်ပို့မလीနော်ဆရာကျွန်တော်ဆရာဗီဒီယိုတွေကိုတစ်နှစ်လောက်ရှိပြီကြည့်ခဲ့တာကျွန်တော်လည်းဆော့နေတာကြာပါပြီဆရာရေမနေ့ကမှ store membership ကို join ပြီးတော့ဆရာရေဒီနေ့ဆိုရင်ကျွန်တော်ဘဝမှာအများဆုံးရခဲ့တာပေါ့တရက်ထဲမှာပဲ3920ကျွန်တော်မြတ်ခဲ့တဲ့ဆရာရေကျေးဇူးပါပဲဆရာရေနောက်ဆိုရင်လည်းဆရာမမ store membership တွေကျွန်တော်အများကြီးဝင်မယ်เนาะဆရာเนาะဆရာကိုကျေးဇူးအများကြီးတင်တယ်ဆရာ